2019年နှစ်ဖြစ်တယ်2019အမျိုးမျိုးသောအရာတွေကျမတို့ကြုံရတဲ့နှစ်ဖြစ်တယ်ကျမဆိုလို့ရှိရင်ကျမဘဝမှာเนาะအခုချိန်ထိတစ်ခါမှမကြုံဖူးသေးတဲ့အရာတွေကြုံရတယ်ဥပမာ ဖျားသခင်ကနှစ်တိုင်းကိုကောင်းကြီးပေးတယ်ဖျားဖြစ်တယ်စာလင်ကျမ်းခန်းကြီး61အငယ်7မှာဗာပြောလဲဆိုလို့ရှိရင်စာလင်61အငယ်7မှာနှစ်တော်ကိုကျေးဇူးတော်နဲ့ပိတ်ရတော်မူ၍ခြေတော်ရာတို့သည်စီဥယိုတတ်ကြပါ၏တဲ့အာမင်ပြောပါနှစ်တော်ကိုကျေးဇူးတော်နဲ့ပိတ်ရတော်မူ၍ဘာနဲ့ပိတ်ရတယ်လဲဖျားက เจซูรอนเนี่ยปะยิดတော်မူ၍ဘာနဲ့ပะยิดတယ်လဲဖခါကเจซูรอนเนี่ยပะยิดတယ်နှစ်တော်ကိုလို့ပြောတဲ့ခါမှာ2020ကိုပဲเจซูรอนเนี่ยပะยิดတယ်လို့မပြောပါဘူးဒီ2020ကလေဖခါရဲ့เจซูรอนเนี่ยပะยิดထားတဲ့နှစ်ပဲဖြစ်တယ်ခြေတော်ရာတို့ဒီစီဥယိုတတ်ကြပါ၏မိတ်ဆွေတိလားမိတ်ဆွေဟာအထူးကောင်းကြီးခံစားရတဲ့သူဖြစ်တယ်မိတ်ဆွေခြေလန်းတိုင်းမှာကောင်းကြီးမင်္ဂလာတွေစီးစင်းနေတယ်အဲ့ဒီခြေလ
တဲ့နှစ်ဖြစ်တယ်မိစွေတို့မသိဘူးကျမကတော့2020မှာအရန်ကောင်းကြီးခံစားရတယ်အဆအဆအရာရာမှာကျမတိုးတက်သွားတယ်ကျမပေါ်မှာဖះမကောင်းခဲ့တဲ့အရာကျမပြန်စဉ်းစားကြည့်တခုမှမရှိဘူးပဲအသင်းတော်တွေဟုတ်ပါတယ်ပြေးရပေမဲ့အဲ့ဒါဖះမကောင်းဘူးလို့ကျမပြောလို့မရဘာကြောင့်မို့လို့လဲဆိုကျမအရင်လုံးကမမြင်ဘူးသေးတဲ့အရာတွေရှုထောင့်နေအများကြီးကိုဒီကာလမှာကျမမြင်ခွင့်ရခဲ့တယ်အသင်းတော်ကိုဘလို့ထိရောက်စွာနဲ့လို့ရမလဲဆိုတဲ့အရာတွေကျမသင်ခွင့်ရခဲ့တယ်ဒါတွေကဖះသခင်ကျမကိုတုံ့တင်ပေးတဲ့အရာဖြစ်တယ်ဒါပေမဲ့မိတ်ဆွေတဲ့အသက်တာမှာလည်းဒီတိုင်းပဲဖြစ်တယ်ဒီနှစ်ထဲမှာမိတ်ဆွေကိုဖះသခင်ကောင်းကြီးပေးတဲ့အရာတွေအများကြီးရှိပါတယ်အထူးသဖြင့်စဉ်းစားကြည့်ပါခဏလောက်တော့ကျမတို့အခုချိန်မှာလုံလုံခြုံခြုံနဲ့ကြမ်းကြမ်းမာမာရှိနေတာကိုကဖရာရဲ့ကောင်းကြီးမင်္ဂလာပဲဖြစ်တယ်အချို့တွေနှစ်တကိုသွားချင်လို့တော့သွားခွင့်မရတော့ဘဲနဲ့ကြံခဲ့တဲ့သူတွေဒီနှစ်ထဲမှာတော့သူတို့ရဲ့တတ်တန်ဆုံးသွားတဲ့သူတွေအများကြီးရှိတယ်ဒါပေမဲ့ဖရာကဒီနေ့ဒီတိုင်အောင်မိတ်ဆွေကိုအသက်ရှင်ခွင့်ပေးထားတဲ့ဆိုကလေးကအဲ့ဒါဖရာခင်ပေးတဲ့ကောင်းကြီးမင်္ဂလာပဲဖြစ်တယ်အဲဆိုကျမတို့မှာကျေးဇူးတော်မချီးမွမ်းနိုင်စရာအကြောင်းကိုမရှိဘူးကျမတို့ဟာအစဉ်ကျေးဇူးတော်ချီးမွမ်းနိုင်တဲ့သူတွေဖြစ်တယ်2020အတွက်လည်းကျမတို့ကျေးဇူးတင်တယ်ဒါကြောင့်မို့လို့2021အတွက်လည်းကျေးဇူးတော်ချီးမွမ်းပြီးတော့အတူတကွဝင်စားနိုင်မှာဖြစ်တယ်ဟာလေလုယာအဲ့လိုမျိုးကျေးဇူးတော်ဝင်စားခွင့်ပေးတဲ့သူကဘယ်သူလဲဆိုတော့ဖခင်သခင်ပဲကျမခဏလောက်အချိန်ယူပြီးတော့ဒီ2020အတွက်ကျေးဇူးတော်ချီးမွမ်းစေခြင်းနဲ့လူတွေက2020ကိုလောကကြီးကတော့အမျိုးမျိုးပြောတယ်အရန်ဆိုးတဲ့နှစ်ကန်ဆိုးမိုးမောင်ကြတဲ့နှစ်အစဆိုးဝါးခြင်းနဲ့စတင်တဲ့နှစ်နော်အမျိုးမျိုးပြောကြပေမဲ့ကျမကတော့လုံးမယုံပါဘူးကျမတို့ဖခင်ရဲ့သားသမီးတွေအတွက်ကဆိုးရွားခြင်းနဲ့စတဲ့နှစ်ဆိုတာမရှိဘူးဖြစ်တယ်ဘာဖြစ်လို့ဆိုယေရှုကိုယက်ပြီးကလေးကအမြဲတမ်းကောင်းချီးမင်္ဂလာတွေရပဲကျမတို့ကိုကြိုဆိုနေတာဖြစ်တယ်ဟာလေလုယာယေရှုတင့်အထဲမှာရှိနေမှာတော့အဲ့ဒီကံမကောင်းဘူးဆိုတာတွေဆိုးရွားတယ်ဆိုတာတွေဒုက္ခရောက်ပြီးဆိုတာတွေဘာတစ်ခုမှကျမတို့မှာမရှိတော့ဘူးဖြစ်တယ်ယေရှုအရာတွေအားလုံးကိုယူဆောင်ပြီးတော့ယုံကြည်တဲ့သူတွေအာမင်ထူပါအာမင်အဲ့ကျမနဲ့သူယေရှုတော်ချီးမွမ်းရအောင်ဒီ2020ကိုကျေးဇူးတော်ချီးမွမ်းခြင်းနဲ့အတူအဆုံးသတ်ရအောင်နော် complain လုပ်တဲ့အဖွဲ့ထဲမှာကျမတို့မပါပါစို့နဲ့နော်ပေါ်လူနဲ့တီလာကချုံနောင်ခြင်းခံရတဲ့အချိန်မှာမလုပ်နေလေဆိုတော့ကျေးဇူးတော်ချီးမွမ်းနေတယ် hallelujah ဖခင်လူတွေကခက်ခဲတဲ့အချိန်မှာမငြီးတွားဘူးဖခင်လူတွေကခက်ခဲတဲ့အချိန်မှာချီးမွမ်းတာဖြစ်တယ်ဒါဝိတ်တိုးထဲမှာရှိုးလို့လိုက်တတ်တဲ့အချိန်မှာမလုပ်လေချီးမွမ်းနေတယ်အဲ့တော့ကျမတို့ကောအခုလိုအချိန်မှာဘလို့အဆုံးသတ်မလဲအခုလိုအချိန်မှာစိတ်ပြစ်ခြင်းနဲ့ဝမ်းနေခြင်းနဲ့အားငယ်ခြင်းနဲ့ငါဘွားတော့သွားပါပြီဒီဒုက္ခပေးတဲ့ pandemic တော်တော်ဆိုးတာပဲ covid-19 ဆိုးလိုက်တာငါတို့နိုင်ငံကဆိုးလိုက်တာငါစီးပွားရေးဆိုးလိုက်တာကိုရောဘလို့ကဲမှာလဲဆိုတဲ့ပုံစံမျိုးနဲ့အဆုံးမသတ်ပါနဲ့ဂျေဇုတော်ချီးမွမ်းပြီးတော့အဆုံးသတ်ရအောင်ငါစီမှာကောင်းကြီးတွေပဲရှိနေတယ်ယေရှုရှိတဲ့အတွက်ကောင်းကြီးမင်္ဂလာပဲရှိနေတယ်2021တည်းလဲငါဟာကောင်းကြီးခံစားရဖို့ရန်အတွက်အစဉ်မယ်ဖြစ်တယ်အာမင်အဲ့တော့ကျမနောက်တစ်ချက်နော်2021နဲ့ဆိုင်တဲ့အရာကိုမပြောခင်မှာဒီ2020အတွက်အရင်ဆုံးကျမတို့ဂျေဇုတော်အတူတကွချီးမွမ်းရဟာလေလုယာမိမိရှိတဲ့နေရာကနေပြီးတော့အတန်ကိုလွှင့်လဲဂျေဇုတော်ချီးမွမ်းရဟိုးဟာလေလုယာ
Hallelujah. Oh Ramashi Kirianda la Bashane. Kirianda la Marianda la Bashirianda la Bakirianda. Sirianda la Bashirianda la Bakirianda la Baseke. Oh, thank you, Jesus. Natown Naseta Jesu Denekuro. Luriga belau be natown Nasego Sore Lupio Pioceno Garo Koro Kaune Lupio Bare. Koro Atema Nea Dinga Kaumare. Koroga Netogo Jesu on a Payapiro. Chiro Yaruga Si U Yose Payat Kim Chipare. Geno Yen Netaku Longo Korea Jesu on a Topo Beta Kedoja. Jesu Tene. A Kuchema Pian Chire Akama. O Koro Makaune Yat Zom the Kumam Shiva. Aya Alon Poma Koro Kaunge Bare. Mitazu Poma Koro Kaunge Bare. To know ye at the top of my coro gonge body, to know the atteno poma coro gonge body, to know the nine poma coro gonge body, O coro yoga, shinin' at Jema bene lurego gemma gene long chum gene pedo dam chisutene, O piani gemma yare a quinni pedo dam chisutene, a yo chinzi and techo yare kala makana ye con ari pigedo dam chisutene, one is ya joni re to regole coro hakon apido dam chisutene, O coro a twig handle dam chisutene. Aya ya daima koro kaum ya kebare lo tamiro wunka mare o takama majom bure yare takama madwe bude de kaum chi mingalare di nema kanzaya do jang koro go chenoro chi mon jabare pa hallelujah hallelujah koro bom chi base koro go jesus ro chi mon yene di ne go asom tak khwin ya do jang le koro go tatman pi ro tamiro jesus tin mare aku la me ne ne sai ne nok go bet do re koro ye atan no ne koro chenoro ayau စီတိုင်းကိုစကားပြောတော်မူပါအဖဖခင်ရဲ့အလိုတော်တွေကိုဖွင့်ကြပါခြေရန်နဲ့မှန်ကန်ဖို့ရန်အတွက်မှန်ကန်တဲ့ခြေလန်တလန်းခြင်းစီတိုင်းဦးတည်ရမှန်းနဲ့နေရကိုလမ်းနိုင်မှာမိကြောင့်လည်းကျွန်တော်ကောင်းကြီးပေးတယ်အရောက်ချင်းစီရဲ့ခြေတော်တွေကိုကောင်းကြီးပေးတယ်မှန်ကန်တဲ့ဒက်စတနီကိုရောက်အောင်လမ်းနိုင်မှုပထမနေ့ရက်ထဲပထမအချိန်ကလေးကပင်လေမှန်ကန်ဖို့ရန်အတွက်ကျွန်တော်ကောင်းကြီးပေးပါတယ်အ
Hallelujah. Amen. Amen. ဖခင်ကျေးဇူးတော်ချီးမွမ်းရတော့ပြောစရာဖြစ်တယ် Hallelujah. 2021 အတွက်လည်းမိတ်ဆွေအရင်မဲ့စိတ်လှုပ်ရှားနေမယ်ဆိုတော့ကျွန်မယုံကြည်ပါတယ် Amen. ကျွန်တော်တို့အချို့လူတွေက 2021 နဲ့ပတ်သက်ပြီးတော့တိတ်ပြီးတော့เนาะစိုးရိမ်နေတဲ့အရာတွေရှိကြတယ်. 2021 မှာဘာတွေဖြစ်မလဲဘာတွေကြုံရမလဲကျွန်မပြောမယ်တခုကျွန်တော်တို့ထိန်းချုပ်လို့မရတဲ့အပိုင်းတွေရှိတယ် अचो यारिया फया फया फिरते फयाद खेगा कौगे माँ चेरे छे सोरे छे माँ मेम्ब माले तबो भाले सो लोका इमा चुमारो नाम लेना अयारे फिरे भले सो फयाद खे फया फिर तू अलोगो तू लो नहीं आप फिर आमे तभी चुमारो भगा ने पीरो चुमारो लो या मे टाउन शीरे फया लोटे फया ये टाउन शी दलो चुमारो लो या मे चुमारो ये टाउन शी ये चीरा फया अलोगो चुमारो गा त्वा पीरो सो ये बेबो महोबु को रो मामे नो सुराम यो त्वा लो बेबो इड्रो महोबु चुमारो ये अलोगा चुमारो को फया के ये जी मा थारे अया भासल लो या मले सो तीबो अपो ये जी रा फिरे भारे फिला मले सुरा को तीबो ये जी आ था ना भासल लो तें ले सुरे या को तीबो पो ये जी है भारे फिला मले सुरा का रो हो दे फया के ना चुमारो को खाते ये मारो अवे जी ओले फया के चोप्यो थारे यारे शीरे नो गुबे डोरे आपे प्रोफेसी रे आपे फया के चोप्यो थारे यारे शीरे तबे में तखाते ये मा फया के ना त्वाला ने जेने मा चुमारो को फोप्यारे यारे ले शीबारे एरो चुमारो का अलामे अनागन ने पता भी फया फोप्या दलाओ बे चुमारो तीन आई मा छेटे मैं अये जी या फया के ना मारो को दिन ठाउन न सद्दे मा बारे लो से चले नो चुमारो लोका जी या अकु छे मा सोये नो ခုနကတော့ကျမတို့ဝင်ခံခဲ့တဲ့ကျမ်းပိုက်ကနော်ပြောပါတယ်နှစ်တို့ကိုကျေးဇူးတော်နဲ့ပိတ်ရတော်မူ၍ခြေတော်ရာတို့သည်စီဦးယိုတက်ကြပါ၏ကျမဒီကျမ်းစာလေးကိုသိကြိုက်တယ်စာလင်60ကအငယ်17ဖြစ်တယ်ဖြစ်နိုင်လို့ရှင်မှတ်ထားစေခြင်းနဲ့မှတ်ထားစေခြင်းနဲ့နော်ကျမတို့စိတ်နှလုံးထဲမှာမှတ်ထားပါအရင်လည်းမရှိပါဘူးတကြောင်လေးပဲနော်နှစ်တို့ကိုကျေးဇူးတော်နဲ့ပိတ်ရတော်မူ၍ ခြေတော်ရာတို့သည်စီဦးယိုတက်ကြပါ၏သမဲဆင်မရဲ့
ဖယားကအဲ့လိုပြောပေမဲ့အခုကဘာကြီးကပို့ပို့ပြီးစိုးနေတာမဟုတ်ဘူးလားเนาะလူတွေကတယောက်နဲ့တယောက်အမုန်းပွားမှုတွေကပို့ပို့ပြီးတော့များလာတယ်ဆိုတာမြင်တွေ့ရတယ်တနိုင်ငံနဲ့တနိုင်ငံဟုတ်လားတရုတ်ပြည်နဲ့အမေရိကရဲ့ဂျားကเนาะတင်းမာမှုတွေကလည်းပို့ပို့ပြင်းထန်လာတယ်ဟုတ်လားအဲဒီနိုင်ငံနဲ့နိုင်ငံပဲမကပါဘူးကဘာမှာနိုင်ငံတွေကเนาะအတီးတီးတယောက်နဲ့တယောက်ရဲ့တင်းမာမှုတွေကပို့ပြီးပြင်းထန်လာတယ်political party တွေရဲ့တစ်ဖက်နဲ့တစ်ဖက်တင်းမာမှုတွေပုံပြီးပြင်းထန်လာတယ်။အစိုးရနဲ့ပြည်သူကြားရဲ့တင်းမာမှုတွေမုန်းတီးမှုတွေပို့ပို့ပြီးတော့နိုင်ငံတကာမှာပြင်းထန်နေတယ်ဆိုတဲ့အရာတွေကျွန်တော်တို့တွေ့မြင်ရတယ်။ပြီးတော့လေကျွန်တော်တို့2020မှာဆိုရင်လေအမျိုးမျိုးသောခြေအနေတွေကြုံခဲ့ရတယ်နော်။လူမျိုးရေးခွဲခြားမှုတွေအမေရိကန်နိုင်ငံမှာဆိုလေဟာလာလူဖြူလူမဲခွဲခြားမှုကြောင့်မလို့အမျိုးမျိုးသောနော်ပုံကံမှုတွေနော်တော်လှန်မှုတွေကြုံရတဲ့အရာတွေကျမတို့နိုင်ငံထဲမှာပင်လေဟလာအမျိုးမျိုးသောဖိနှိပ်မှုတွေကြုံရတဲ့အရာတွေရှိတယ်လူမျိုးရေးခွဲခြားတာတွေဘာသာရေးခွဲခြားဖိနှိပ်မှုတွေဒီလိုမျိုးကြုံနေရတဲ့ခက်ကြီးဖြစ်တယ်တရားမျှတမှုဆိုတာကတရားရုံးမှာတော့မှရှာလို့မတွေ့တော့တဲ့ခက်မျိုးကြီးတွေမှာကျမတို့အသက်ရှင်နေကြရတာဖြစ်တယ်နော်ယောဂဗျာတွေကအရင်ထက်ပိုထူလာတယ်စင်းရဲတဲ့ဒူတွေကပိုပြီးတော့များလာတယ်ကျမတို့ပတ်ဝန်းကျင်မှာကြီးကြီးလိုက်မယ်ဆိုလို့ရှိရင်အခုကိုဗစ်ဖြစ်တဲ့အခါမှာဆင်းရဲတဲ့သူတွေကတကယ်ခက်တာပါเนาะကျမတို့ကျေးဇူးတော်ကြောင့်ကျမတို့တွေအစဉ်ပြေပေမဲ့ခက်ခဲတဲ့သူတွေကတော့ဟုတ်ပါတယ်ပို့ပို့ပြီးများလာတယ်ဆိုတော့တွေ့မြင်ရတယ်လူတွေလမ်းဘေးမှာပဲအိပ်ပြီးတော့စားတောင်းနေရတဲ့သူတွေလည်းပို့ပို့များလာတယ်ဆိုတော့လေကျမတို့သတင်းတွေကိုကြည့်မယ်ဆိုရင်တွေ့မြင်နေကြရတာဖြစ်တယ်เนาะကျမတို့မကြားခြင်းလဲကြားနေရတယ်မတွေ့ခြင်းလဲတွေ့နေရတယ်အော်မြစ်တာတရားကပို့ပို့ပြီးခေါင်းပါလာတယ်လူတွေကတယောက်နဲ့တယောက်စကားပြောပို့ထက်ဖုန်းနဲ့ပို့ပြီးအချင်းယူလာတဲ့အရာတွေနော်လူငယ်တွေအတွက်လည်းအနေရများစေတဲ့ internet ရဲ့ပြဿနာတွေလည်းအများကြီးရှိလာတယ်နော် cyber ဒီ cyber နဲ့ပတ်သက်တဲ့ temptation တွေနော်သွေးဆောင်မှုတွေကလည်းအရင်မြင့်တက်လာတဲ့ခကြီးဖြစ်တယ်မိဘတွေကအရင်စိုးရိမ်နေငါသားသမီးဖုန်းမဲကြည့်ပြီးတော့တနေ့တနေ့နေတာငါသူတို့အုံနောက်တွေဆက်ပြီးတော့မှန်ပါအောင်မလားဆိုတာတွေနော်အချို့တွေလည်းအရင်စိုးရိမ်နေနော်ကလေးတွေအတွက်အဲ့လိုမျိုးခကြီးစိုးရိမ်မှုတွေကဖုန်းတစ်လုံးနဲ့ကလေးတွေငြိမ်နေလဲကြောက်ရတဲ့ခကြီးတွေမှာရောက်လာကြရတယ်အငယ်ဆုံးသောသူတွေကိုခုခေတ်ကအသုံးချဖို့ရန်အတွက်လုပ်တယ်ဟုတ်လားပညာရှိတဲ့လူပတ်စံရှိတဲ့လူတွေကပြန်ပြီးတော့ပညာမဲ့တဲ့သူတွေကိုအသုံးချဖို့အတွက်နော်နီးလန်းနေအမျိုးမျိုးနဲ့စ조사ကြရတယ်အတူအယောင်တွေကများလာတယ်ကျမတို့ကိုယ်တိုင်ပင်လေဗစ်စင်းတွေထွက်လာလို့ရှိရင်ထိုးတင်လားမထိုးတင်လားဆိုတော့မသေးချတဲ့ခကြီးတွေလူတွေရဲ့တွေဝေမှုတွေနော်အများကြီးပေါ်ပေါက်လာတဲ့ခဖြစ်တယ်သတင်းမီဒီယာလောက်ဒီလောက်ထိနော်ပို့ပြီးတော့ပွင့်လင်းတဲ့ခမှာလေသတင်းမီဒီယာတွေအမေရိကမှာလေအမောင်ချလို့ရသွားတယ်ဟုတ်လားဥပမာသမ္မတဒေါ်နယ်ထရမ့်ကိစ္စမှာတော့ဆိုအန်အိုးစရာကြီးအားလုံးကအန်အိုးတွေဘလို့ပြလို့သူနဲ့ပတ်သက်တဲ့သတင်းမီဒီယာတခုမှ Facebook မှာတင်လို့မရတာလေဆိုပြီးတော့เนาะအဲ့တော့ခကြီးကတိုးတက်လာတယ်သိပ္ပံပညာတွေကလည်းအရန်ထွန်းကားလာတယ်အရန်ထွန်းကားတဲ့ခင်မှာပဲသိပ္ပံပညာကပြန်ပြီးကင်တွယ်လို့မရတဲ့ယောဂါကလည်းပြန်ပေါ်လာပြန်တယ်အဲ့တော့ကဘာကြီးကထွန်းကားလာတဲ့နည်းအများအပြစ်တနာတွေအားလုံးပြေလည်သွားလိမ့်မယ်လို့လူတွေကထင်ပေမဲ့လည်းထင်ထားတဲ့အတိုင်းမဟုတ်နေပြန်ဘူးအဲ့တော့အဲ့လိုမျိုးခကြီးမှာကျွန်တော်ကျမတို့အသက်ရှင်ရတယ်ဒါပေမဲ့ဖခင်ကလည်းကတိပေးထားပြန်တဲ့တစ်ဖက်ကနေပြီးတော့နော်ကျမတို့ရဲ့အသက်တာထဲမှာဖခင်ကကျေးဇူးတော်နဲ့ပိတ်ရထားပြီးတော့ခြေတော်ရာတို့ကိုစီဥ်ယိုစီမယ်လို့လည်းဖခင်ကတစ်ဖက်ကနေပြောထားတယ်။အဲ့တော့ဒီလိုခကြီးထဲမှာကျွန်တော်ကျမတို့ဘလို့သွားရမလဲ။ဒီအရာတွေကကျွန်တော်ကျမတို့ကို effect ဖြစ်စေသလား။ကျွန်တော်ကျမတို့ရဲ့မိသားစုတွေကိုထိရောက်မှုတက်ရောက်မှုရှိစေသလားဆိုအနည်းနဲ့အများတော့ရှိမှာပေါ့နော်။အနည်းနဲ့အများတက်ရောက်မှုရှိနေတယ်။ဒီအရာတွေကြားထဲမှာကျမတို့သွားလာရတာဖြစ်တဲ့အတွက်ဝမ်းနည်းစရာအရာတွေကျမတို့ကြုံတဲ့အခါစိတ်ထဲမှာမကောင်းဖြစ်ရတယ်။နော်ဥပမာ pandemic ဖြစ်တဲ့အခါအိမ်မှာပဲနားရတဲ့အချိန်တွေအလုပ်တွေခဏနားရတဲ့အရာတွေကြုံရတယ်ဟုတ်လား။ဒါပေမဲ့ကျမတို့ဒီအချိန်တွေထဲမှာ2021ကိုဘယ်လိုဆက်သွားမလဲ။ဘာလုပ်ရမလဲ2021မှာဖယားကငါတို့ကိုဘယ်လိုဆက်ပြီးတော့သွားစေချင်လဲ။ကျမအနေနဲ့နော်နှုတ်ကပတ်တော်တစ်ပိုက်နဲ့ကျမခွန်အားပေးချင်ပါတယ်။ရှမသဲခရစ်ဝင်အခန်းကြီး6အငယ်25ရှမသဲခရစ်ဝင်အခန်းကြီး6အငယ်25ဒီအားကတော့အားလုံးသိတဲ့ကျမ်းပိုက်လေးဖြစ်ပါတယ်။နော်ကျမပြောချင်တယ်။ထို့ကြောင့်ငါဆိုဒီကအဘယ်တော့စားတော့ရမည်ဟုအသက်အဖို့မစိုးရင်ကြနဲ့အဘယ်တော့ဝတ်ရမည်ဟုကိုယ်အဖို့မစိုးရင်ကြနဲ့အစာထက်အသက်မြက်သည်မဟုတ်လောအဝတ်ထက်ကိုယ်မြက်သည်မဟုတ်လောအဲ့ဒီမှာဘာပြောလဲဆိုဖခင်ကမစိုးရိမ်မှုပြောတယ်မစိုးရိမ်နဲ့လို့ပြောတယ်ကျွန်မဒီနေ့မှာမစိုးရိမ်မှုပဲအားပေးချင်တာမဟုတ်ပါဒီကျမ်းစာထဲမှာနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့တမန်တော်တရားတစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့
लू रे भाटो बे सही पुले सो अरु बलो सा भारे वो यामले सुरे अयावे सो यही जाए अरु भमा ने यामले नाउन सत्य तुआ यावा ओमला ना लाखा मैं मैं प्यान या माला ला भी रो सुन खने खामा नाउन सत्य मा असम मा जावा लू रे सो यही पुबन मुआ भाटो बे पुबन ले सुरो को अचो तो बे पुबन जाए फिर माला सुन खे कौजी या बो वे सुन खन जाए भैया का प्योरी थी चल जा नहीं पीरो जो मसो यही अठे भेगा बाले सुरो अरे मैं पूया में अबाई महो भूरे भैया प्योरा नटाउ ने सत्य मचुमो रो पू बनारी का चल जाने मनी रे अयारे सब पीरो मयू तो आ जा बाजो ने अमे नटाउ ने सत्य मंगारो अलो प्यान या माला रो नटाउ ने सत्य मंगारो इन गाँव गाँव मा ने या बा मला रो मारो भलो म्या प्यम अरे मपू बन तने अयारे को मपू बन माजो ने लोका ने साइने अयारे भैया कैम प्योरे नटे हो रहा चुए रे नो तू तोने बिले ने गुरा मा अल्लाह जो अवुद ने गा फोन लोन पे रे ता सो ये मेरो ले गा अरे यारे आलो ठाप मे सो मती बुला भैया कैम प्योर जना चुमारो अये ते जी शाने रे यारे आलो गा He will take care of it. अरे यारे आलो गो तू तावे यू पे मे तू ते छाबा तावे यू पे मे एना रे तो सो ये बीरो तो हाया मा महो भूप्षे दे अके लो मेसो एना रे तो मेसो सो ये बीरो तो आमे सो मेसो ये अये जी रे यागा अरा प्षे तो आई अये ची सों यागा पाले ना भा साया मले साबो सुरा अलो का ये ची या ना भा अलो लो या मले पो काउ ने या या भा मला हला चमरो ये अये ची रे प्रायोरिटी सोरे निया मा था रे या गा मा दवा भी प्षे दे रुपया प्यो रे दी या रे अतुआ मसो ये ने तब भी रो अंगे तोंसे दे ने तोंसे तो वहाँ भाभियों ले सो तो जाओ अबे तो सादा या ऐनी अबे तो वो या ऐनी हुई मसो ये इंजाने तो या न्यार को तादना पा लूरो दिशा पूरी तक जाए बतू ये शारे ने ले तादना पा लूरे शारे लोका दारे शारे तब मैं चमारो लोका दारी ला बहु बाबू चंसा का दिलो प्योरे चमारो गो चमारो का लोका मा नेबे में लोका दा महोबू यू आर नॉट ऑफ द वर्ल्ड दिमा चमारो अदश नेबे में लोका दारी महोबू सो को तीबो यंद्र अयन एजी ये यीशु का ले तुको तुले प्योरे गा दी लोका मा नाबे में गा दी लोका दा महोबू फिटे मेसे रा रो मेसे शिन शिन लिन लिन तीबो लोरे तेन दी लोका दा रे ने मटूबू फिटे मटूबू आमे भया थकिन गा चमारो गो ဘာဖြစ်စေချင်လဲဆိုလို့ရှင်အဲ့ဒီအရာတွေအားလုံးကိုဖျားတာဝင်ယူမယ်ဆိုတဲ့အရာကိုစိတ်ချစေချင်တယ်ဖျားကင်ကဣတရေလာလူတွေကိုအေကုတုပြန်နေသူကင်နှုတ်ဖို့ရန်အတွက်လုပ်တဲ့အခါဖာရောဘုရင်မလွတ်ချင်မလွတ်ချင်တဲ့အတွက်ဖာရောဘုရင်ကိုဖျားကဘာလုပ်ရတယ်လဲဆိုတော့နမိတ်လက္ခဏာပြအဲ့လိုနမိတ်လက္ခဏာပြတဲ့အခါမှာဖာရောဘုရင်နဲ့လူသူ့ရဲ့တိုင်းပြည်သားတွေလောကသားတွေအတွက်ကတော့ဘာဖြစ
ဒါပေမဲ့ဖျားလူတွေဖြစ်တဲ့ဣသရေလလူတွေကိုတော့ဖျားကဂေါရှင်ဆိုတဲ့အရက်မှာထားပြီးတော့သူတို့ကိုဖျားကလုံခြုံစွာပို့ဆောင်ပေးတယ်သူတို့ကိုလုံခြုံစွာဖျားကငါမဆပ်ပေးတယ်Hallelujah. အဲ့ဒီပြဣသရေလလူတွေကိုဖျားကတိုးထဲမှာရောက်တဲ့အခါမှာလဲနမိတ်လက္ခဏာနဲ့ကျွေးမွေးတယ်။မာနမုတ်ကောင်းကင်ကနေ40လုံးလုံးချပေးတယ်။အဘယ်သူစားရမြင်နည်းဆိုတာသူတို့စိတ်ပူရလား။မပူရဘူး။သူတို့ရဲ့အဝတ်ကားတယ်။အယောင်တော့မနွမ်းဘူးတဲ့ကျမ်းစာမှာပြောထားတယ်။တဘောကပါလေဖျားကသူတို့အကောင်းဆုံးအဝတ်စားတွေပြင်ဆင်ပေးတယ်။Hallelujah. သူတို့ချစ်တော့မာတဲ့စီးတဲ့ဖက်နဲ့လည်းမပြတ်ရဘူးတဲ့စဉ်းစားကြည့်ပါ40လုံးလုံးစီးတဲ့ဖက်နဲ့မပြတ်ဘူးဆိုတာအိုးစရာကြီးဖြစ်တယ်ပြီးတော့စဉ်းစားကြည့်နော်အဲ့ဖက်နဲ့တရံကငငယ်တုံးကဖက်နဲ့ size ကကြီးလာလို့ရှင်တော်တော့မှမဟုတ်ဘူးကျမတို့ငငယ်တုံးကဆိုဖက်နဲ့လေးတွေစီးရလေးတေးလေးဒီလောက်လေးတွေဟုတ်လား40ကြာလိုက်တော့တေးချပေါ့သူအဲ့ဖက်နဲ့ဒီ size လေးနဲ့မတော်တော့တာတေးချတယ်ဖယားကင်ကသူ့အသက်ကြီးလာတဲ့ခါမှလဲသူဝေးရမယ့် size ကိုအဲ့ဒီဖက်နဲ့ကိုဘလို့ချဲ့ပေးလိုက်လဲမသိဘူးနော် supernatural ဖက်နဲ့တေတော့ growth ဖြစ်သွားတယ် hallelujah အမင်းချိုးလူတွေကဆရာဂျိုးရှွာရတယ်လူတွေကိုအယက်ရှည်စေတာတဲ့နမိတ်လက္ခဏာကတဲ့နော်မဖြစ်နိုင်မှုတွေပါတယ်ပြောတယ်ကျမတို့အဲ့လိုမျိုးမတင်ဖယားကံဘာမစိုးလုံးနိုင်တယ်အမင်းအယက်ကိုလည်းရှည်နိုင်တယ်ဖက်နဲ့ကိုလည်းကြီးသွားစေနိုင်တယ် hallelujah အမင်းနော်ဆိုလို့နမိတ်လက္ခဏာတွေဖယားကံလုံးအောင်မှာဖြစ်တယ်အမင်းတဘောကဘာလဲဖယားကဖက်နဲ့ထောက်ပံ့လားထောက်ပံ့နေစားစရာထောက်ပံ့လားထောက်ပံ့နေရေထောက်ပံ့လားထောက်ပံ့နေကျမ်းမာရေထောက်ပံ့လားထောက်ပံ့နေဖယားကဘာမစိုးအဲ့ဒီလူတွေကိုထောက်ပံ့ဖယားကကျမတို့ကိုတည်စေခြင်းနဲ့ရပါလေကျမတို့ကလောကသားတွေမဟုတ်
အဲ့ဟာ2021မှာမိတ်ဆွေတီးပြီးတော့သွားဖို့လိုတယ်။ငါလောကသားနဲ့မတူဘူးဖြစ်တယ်။လောကသားတွေနဲ့မတူဘဲနဲ့ဖယားတရားငါတို့ကိုကြွဲကာမယ်။ထောက်ပံ့မယ်။အဲ့တော့ကျမတို့အဲ့ဒါတွေအတွက်စိုးရိမ်ပြီးသွားရမှာမဟုတ်။ဟာမေဖယားကအောက်မှာဆက်ပြောတယ်။အငွေ33မှာထိုးရများကိုသင်တို့အသောလိုချောင်းကိုကောင်းငင်ပေါ်နဲ့ရှိတော်မူသောသင်တို့အဘသည်တည်တော်မူ၏ဖယားသခင်၏နိုင်ငံတော်နှင့်ဖြောင်းမချင်တရားကိုရှေးဦးစွာရှာကြလော့။ဖယားကဘာပြောလဲဘာကိုရှာစေချင်တယ်လဲဖယားရဲ့နိုင်ငံတော်နဲ့ဖြောင်းမချင်းကိုရှာစေချင်တယ်ကျမတို့လောကစားဖို့တောက်ဖို့ဝတ်ဖို့နေဖို့အဆင်ပြေဖို့အဲ့ဒီအရာတွေလောက်နေပဲမသွားစေချင်ဘူးနိုင်ငံတော်နဲ့ဖြောင်းမချင်းကိုရှာပြီးတော့သွားစေချင်တယ်အဲ့လိုမျိုးရှာမယ်ဆိုနောက်မှထိုးအရာများတို့ထပ်၍ပေးမယ်မေဆွေတိလားလောကကြီးရလေအခုလိုခက်ခဲမှုကြုံတဲ့အခါမှာဘာသာရေးကဘာပြောလဲဆိုတော့ဒီမြေကြီးကငါတို့ရဲ့အိမ်မဟုတ်ဘူးတဲ့နော်အဲ့တော့ငါတို့ကောင်းကင်သွားဖို့ပဲနော်မျောလင်းဖို့ဒါဖခင်ကငါတို့ပြတ်သားတဲ့လက္ခဏာဖြစ်တယ်တဲ့ဒစိတ်ဘိုင်းအကြည့်ရတော့လေမှန်ပါတယ်ဒီမြေကြီးကကျမတို့ရဲ့အိမ်တော့မဟုတ်ဘူးမှန်ပါတယ်ဒါပေမဲ့မေဆွေတိလားဖခင်ကကျမတို့အဲ့ပြဿနာတွေများလို့မြေကြီးမှာစိတ်တည်းကြပြီငါတို့ရဲ့စင်မပြေကိုတော့မြင်မြင်ကောင်းကင်ပြန်ခေါ်ပါတော့ယေရှုဘုရောများပြန်ကြွလာမလဲကြွလာတော့လေယေရှုကျွန်တော်တို့ခံနေရတာအရင်ဒုက္ခများနေပြီဆိုယေရှုကကျမတို့အဲ့လိုမျိုးပုံစံနဲ့နေစေချင်တာလုံးဝမဟုတ်ဘူးဖြစ်တယ် No No ဘာပြောလို့လဲဆိုယေရှုကဒီလိုဆုတောင်းမှုသင်ပေးတယ်တပည့်တော်တွေဘာပြောလဲဆိုတော့ဖခင်သခင်ကိုတဲ့သင်ဆုတောင်းတဲ့အခါမှာကောင်းကင်ဘုံတိုင်းရှိတော်မူတော့ကျွန်တော်တို့အဖကိုယ်ရဲ့နာမတော်အားယိုသိလေးမျက်ချင်းရှိပါစေတော့ဘာပြောလဲနိုင်ငံတော်တည်ထောင်ပါစေတော့ဘမတည်ထောင်မှုယေရှုစုတောင်းခိုင်းတာလေညီကြီးမှဖြစ်တယ်အလိုတော်သည်ကောင်းငင်ဘုံ၌ပြည့်စုံတကယ်တော့ညီကြီးဘုံ၌ပြည့်စုံပါစေတော့သဘောကဘာလဲယေရှုကကျမတို့ကိုမြန်မြန်ကောင်းငင်သွားဖို့ရန်အတွက်စုမတောင်းခိုင်းကိုတော့မြန်မြန်ပြန်လာတော့ကျွန်တော်တို့ဒုက္ခတွေခံနေရပြီဒုက္ခပါပဲကိုတော့မြန်မြန်ပြန်လာတော့အဲ့လိုမျိုးမတောင်းခိုင်းဘာပြောလဲဆိုရင်နိုင်ငံတော်ကမြေကြီးမှာတည်ထောင်မှုစုတောင်းပါမယ်ဒီအခြေအနေမှာဖခင်ရဲ့နိုင်ငံတော်မြေကြီးမှာတည်ထောင်မှုစုတောင်းရမယ်ကောင်းကင်မြန်မြန်ပြန်သွားဖို့စုတောင်းရမှာမဟုတ်နိုင်ငံတော်မြေကြီးမှာတည်ထောင်ဖို့ရန်အတွက်ကျမတို့စုတောင်းရမှာဖြစ်တယ်ဖခင်ကဒီမြေကြီးကိုဖျက်ဆီးခြင်းနဲ့ဆိုရင်အစကတည်းကဟိုးခေပောင်းများစွာတဲ့ကထောင်ပေါင်းများစွာကတည်းကနေဖျက်ဆီးခဲ့တာကြပြီဖခင်ကမြေကြီးကိုဖျက်ဆီးခြင်းတာမဟုတ်မြေကြီးကိုကယ်တင်ခြင်းတာဖြစ်တယ်ဒီမြေကြီးကိုကဲတင်ခြင်းပြီးဒီမြေကြီးရဲ့ပုံမှာသူ့ရဲ့နိုင်ငံတော်အုပ်ဆိုးစီအုပ်ဆိုးချင်တာအဲ့ကျမတို့ကလေဘာကိုရှာခိုင်းလဲဆိုနိုင်ငံတော်ကိုရှာခိုင်းတယ်နိုင်ငံတော်နဲ့ဖြောင်းမချင်တရားကိုရှင်းဦးစွာရှာပါအဲ့ကျမတို့ရဲ့အလုပ်က2021မှာဘာလဲဆိုတော့ကျွန်တော်တို့ဒုက္ခများနေပြီကိုရောမြန်မြန်ပြန်လာပါကျွန်တော်တို့ကောင်းကင်မြန်မြန်ပြန်သွားခြင်းနဲ့ဆိုပြီးတော့လှုပ်ဖို့မဟုတ်ဖဲနေနိုင်ငံတော်မြေကြီးမှာတီထောင်ဖို့ရန်အတွက်စိတ်အားကြီးစွာနဲ့ရှာဖွေနေရမှာဖြစ်တယ်ပြောပါဦးနိုင်ငံတော်နဲ့ဖြောင်းမချင်းကိုရှေးဦးစွာရှာရမယ်နောက်မှထိုးရများကိုထပ်၍ပေးမယ်နောက်မှထိုးရများဆိုတော့ဘေးအောင်ပြောချင်တာလေဆိုတော့ကျမတို့ခုနကတည်းကပြောတဲ့စားဖို့တောက်ဖို့နေဖို့ထိုင်ဖို့ဆိုတဲ့အရာတွေကျမတို့ကလေဘေးအရာဦးစားပေးရှာတယ်အရင်ရေးကြည့်ကျမတို့ဦးစားပေးရှာတဲ့အရာကကျမတို့ဘဝမှာရလာမယ့်အရာဖြစ်တယ်ဒါပေမဲ့ခက်တာကဦးစားပေးတဲ့အရာမှားသွားရင်မှန်ကန်တဲ့အရာတွေဘယ်တော့မှရောက်မလာတော့အဲ့တော့မိတ်ဆွေဘဝမှာလေကြုံဖူးမှာပါနေ့တနေ့မှာအရေးမကြီးတဲ့အရာတွေကိုအရင်ဆုံးအချိန်ပေးမိလိုက်ရင်အဲ့နေ့တနေ့မှာအရေးကြီးတဲ့အရာတွေမလုံမိတော့ဘာလို့လဲဆိုတဲ့အချိန်အရင်တန်ဖိုးရှိတယ်တဲ့အချိန်နောက်တစ်ခေါက်ပြန်ရဖို့အတွက်မဖြစ်နိုင်တော့ဘူးတိတ်ကိုအရေးကြီးဘုရားကကျမတို့ကိုသိစေချင်တယ်အရေးကြီးတာကိုအရင်ရှာပါ2021ဒီငါမင်းုံပေးတဲ့လက်ဆောင်ဖြစ်တယ်ဂျေဇူးတော်တသက်ကြောင့်ခံစားရတဲ့နှစ်ဖြစ်တယ်လောကကြီးမှာ2021ကိုဝင်စားခွင့်မရတော့တဲ့သူတွေအများကြီးရှိတယ်ဒါဟာကျမတို့ရတဲ့လက်ဆောင်နှစ်ဖြစ်တယ်ဒီနှစ်ကိုဘာဖြစ်သုံးပါလဲနေဖို့ထိုင်ဖို့စားဖို့တောက်ဖို့အတွက်ပဲပြီးခဲ့တဲ့တော့နှစ်တွေတုန်းကလိုပဲစဉ်းစားပြီးတော့ငါအတွက်ဆိုတဲ့အရာနဲ့ပဲသွားမှာလားခရီးရနေဖျားကြောင်းလာတဲ့အခါမှာဆူတောင်းခံတာလည်းဒီကိစ္စပဲဖြစ်တယ်ဆရာတွေကလည်းအဲ့ဒါအတွက်ပဲဆူတောင်းပေးနေရတယ်လူတွေချိန်တော့ဒါပေမဲ့ယေရှုကကျမတို့အဲ့ဒါတွေအရင်မရှာခိုင်းဘာပြောလဲဆိုနိုင်ငံတော်နဲ့ဖြောင်းမချင်း
ရှေးဦးစွာရှာပါယေရှုရဲ့ဆုတောင်းချက်ကလည်းအဲ့ဒါပဲဖြစ်တယ်အလိုတော်ဟာကောင်းငင်ဘုံမှာပြည့်စုံတကယ်တော့မြေကြီးပေါ်မှာပြည့်စုံစေပါနိုင်ငံတော်ဆိုတာဘာလဲနိုင်ငံတစ်နိုင်ငံဟာရှင်ဘုရင်ရဲ့အုပ်ချုပ်မှုအောက်မှာရှိတာဖြစ်ပါတယ်မြေကြီးပေါ်မှာဖခင်ကနိုင်ငံတော်တည်ထောင်ခြင်းလေဆိုတာကဘာကိုပြောချင်တာလဲဆိုတော့မြေကြီးမှာရှင်ဘုရင်ယေရှုစိုးစံခြင်းလဲမြေကြီးပေါ်မှာယေရှုခရစ်တော်ရဲ့ဘုန်းတော်နဲ့လွှမ်းမိုးခြင်းလဲဒီနေ့ကျမတို့ကလူသားတွေဖြစ်တဲ့အခါမှာကျမတို့နိုင်ငံတွေကိုကြည့်ကြည့်ပါလူတွေရဲ့အုပ်ချုပ်မှုနဲ့လုံဆောင်တဲ့အခါပြည့်စုံသလားဆိုမပြည့်စုံနိုင်ဣသရေလနိုင်ငံမှာပဲကြည့်ပထမဦးဆုံးခေတ်မှာရှင်ဘုရင်ရှောလူစပြီးတော့အုပ်ချုပ်တယ်ပြည်စုံလားမပြည်စုံဒုတိယအုပ်ချုပ်တယ်ဒါဝိဒ်ပြည်စုံသလားမပြည်စုံပါနောက်ပိုင်းအုပ်ချုပ်တဲ့မင်းတွေဆိုပို့ဆိုးသွားပြီလူသားတွေရဲ့အုပ်ချုပ်မှုဟာဘယ်တော့မှမပြည်စုံနိုင်ဘူးဖြစ်တယ်မိတ်ဆွေအဲ့လိုပြောလို့ကျမတို့တိုင်းပြည်ကခေါင်းဆောင်တွေမပြည်စုံဘူးလို့ကျမပြောချင်တယ်မို့လူဖြစ်တဲ့အခါမှာလူတွေရဲ့အုပ်ချုပ်မှုဟာဘယ်တော့မှပြည်စုံနိုင်မှာမို့အဲ့တော့အပြစ်တင်နေဖို့မဟုတ်ကျမတို့မျှော်လင့်ရမယ့်အရာကဘာလဲဆိုတော့ရှင်ယေရှုမြေကြီးမှာလာပြီးအုပ်ချုပ်ဖို့ဖြစ်တယ်လူမျိုးတွေလူတွေများစွာဖခါကိုတိလာပြီသူ့ရဲ့နိုင်ငံတော်ကမြေကြီးမှာတိလာဖို့ရန်အတွက်ကျမတို့စိတ်အားကြီးရမှာအဲ့ဒါကိုကျမတို့ရှာဖွေရမှာအဲ့ဒါကကျမတို့ရဲ့အလုပ်ဖြစ်တယ်အရေးကြီးတာကိုကျမတို့အရေးကြီးတဲ့နေရာမှာထားဖို့ရန်အတွက်လိုအပ်တယ်အဲ့ဒါအတွက်ကျမတို့စပြီးတော့ဆုတောင်းဖို့ရန်အတွက်လိုအပ်တယ်မိတ်ဆွေတိလာတကယ်လေမှန်ကန်တဲ့အရာကိုအရေးကြီးတဲ့နေရာမှာထားလိုက်ပြီဆိုကျန်တဲ့အရာတွေအားလုံးကသူ့နေရာနဲ့သူအားလုံး fit in ဖြစ်သွားမှာသူ့နေရာနဲ့သူနေရာကျသွားမှာဖြစ်တယ်အကိုနီလန်းနဲ့ကိုလို့ဖို့ရတော့မစင်စားဘဲနဲ့ဖယားနီလန်းနဲ့ဖယားတခင်ပြောထားတဲ့နိုင်ငံတော်နဲ့ဖြောင်းမှချင်းကိုရှေးဦးစွာရှာပါဆိုတဲ့အရာကိုကျမတို့ဦးစားပေးလို့ဖို့ရစဉ်းစားရအောင်ကျန်တဲ့အရာတွေအားလုံးကသူ့နေရာနဲ့သူ fit in ဖြစ်သွားလိမ့်မယ်မေဆွေရတဲ့ကေဖယားနိုင်ငံတော်တို့စိတ်အားကြီးတယ်ဆိုရင်ဖယားကမေဆွေလိုအပ်တဲ့အရာတွေလည်းပေးလာမေဆွေသင်ဘသူလဲဆိုတဲ့အရာသင်ဘာရလဲဆိုတဲ့အရာတိုက်ရိုက်ချိုးကြတာဖြစ်တယ်ကျမ်းစာမှာလည်းဒီလိုပြောတယ်ဇပြည့်ရဲ့အသက်ကိုဘူးအသက်နဲ့ပဲခံလို့ရတယ်ဇပြည့်ရဲ့ဘူးအဟောင်းကဇပြည့်ရဲ့ဘူးအသက်ဖယားထည့်ပေးလို့မရဘူးဖယား2021မှာဘာရီကောင်းကြီးပေးလို့ရလဲဘာရီမျက်နှာသာပေးလို့ရလေဆိုဘာနဲ့ပဲဆိုင်လဲဆိုသင်ဘသူလဲဆိုတဲ့အရာနဲ့ဆိုင်တယ်သင်ဘာကိုဦးစားပေးတဲ့သူလဲဆိုတဲ့အရာနဲ့ပဲဆိုင်တယ်နိုင်ငံတော်နဲ့ဖြောင်းမှချင်းကိုဦးစားပေးပြီးရှာတဲ့လူမှန်နေဆိုရင်ဖယားကင်ကအဲ့ဒီသူကိုဇပြည့်ရဲ့အသက်တွေပေးမယ်ကောင်းကြီးအသက်တွေပေးမယ်ဒါကြောင့်မို့လို့ပြောတယ်နောက်မှထိုအရာများတို့ကိုထပ်၍ပေးတော်မူမယ်တဘောပါလေကျမတို့နိုင်ငံတော်အတွက်ပို့ပြီးရှေးရှုလေလေဖယားကကျမတို့ကိုအချားရတယ်လိုအပ်တဲ့အရာတွေအားလုံးကသူ့ဘာနဲ့သူနေရာတကြားရောက်လာမှာဖြစ်တယ်အဲ့ကျမဒီနေ့မှာစက္ကစီချင်းနဲ့အယောက်ချင်းစီတိုင်းကျမဖယားကစကားပြောတဲ့အရာအဲ့ဒါဖြစ်တယ်2021မှာဖယားရဲ့ဝိညာဉ်တော်ကြီးစွာတောင်းလောင်းမို့ဖယားကမျက်မှောက်တော်ဗိတ်သိမ့်ခြင်းကြီးစွာတောင်းလောင်းမို့ရန်အတွက်အငြင်းဆုံးကျမတို့ရဲ့ရှာဖွေမှုစာငတ်မှုမှန်ကန်မို့လို့ငါဘာလို့ရမလဲငါလို့ရမယ့်အရာကလောကအရာငါရှာဖို့မဟုတ်ဘူးအလုပ်စင်ပြေမလားဟွာစားရပါမလားဒီရစားရပါမလားဟိုနိုင်ငံသွားလေရပါမလားဒီနေ့အဲ့ဒီအရာတွေတော့စိတ်ပူဖို့မဟုတ် okay အဲ့ဒါတွေကကျမတို့လက်ထဲမှာ control လုပ်လို့မရဒါပေမဲ့တေချာတာတကူကတော့ကျမတို့နိုင်ငံတော်နဲ့ဖြောင်းမှချင်းကိုဆက်ပြီးတော့ရှာနေရမယ်ဆက်ကစီချင်းနဲ့အယောက်ချင်းစီတိုင်းကိုအခုချိန်မှာကျမနဲ့အတူဆူတောင်းရအောင်ဖခင်ကိုပြောပါကိုရောကျွန်တော်ကျမတို့နိုင်ငံတော်နဲ့ဖြောင်းမှချင်းကိုရှာတဲ့သူဖြစ်စေပါဖခင်ရဲ့နိုင်ငံတော်မြေကြီးမှာတည်လာဖို့ယေရှုမယင်ယေရှုအုပ်ဆိုးလာဖို့လူတွေများစွာခရစ်တော်ကိုတည်လာဖို့ဖခင်ကဘုန်းတော်မြေကြီးပေါ်မှာအော်ဘော်ရဲ့တကိုးတော်နဲ့နေရာယူဖို့အလုံးလုံးဖို့ရန်အတွက်ကျွန်တော်ကျမတို့ထိုနိုင်ငံတော်ကိုရှာဖွေတော်သူတွေဖြစ်စေပါလို့ကျမတို့စက္ကအနံ့ရအာမင်အဲ့ဒီလူတွေအပေါ်မှာဖခင်က2023မှာနောက်မှထိုးရများတို့ကိုထပ်၍ပေးလာလိမ့်မယ်လူတွေအားကြရတဲ့အသက်တာဖြစ်လာလိမ့်မယ်လူတွေအားကြရတာအခြားကြောင့်မဟုတ်သင်မှန်ကန်တဲ့အရာကိုမှန်ကန်တဲ့နေရာမှာဦးစားပေးပြီးတော့ထားတဲ့အတွက်ကြောင့်ဖြစ်တယ်ဟာလေလုယာအဲ့ကျမတို့ဒီညမှာစက္ကစီခြင်းနဲ့အယောက်ချင်းစဲကိုယ့်ရဲ့အသက်တာကိုဖခင်လက်ထက်မှာစက္ကရဟာလေလုယာခိုရာမရှိရီယန်ဒလာဘခီရီယန်ဒလာဘရှယ်ရီအိုရာမစီခီရီယန်ဒလာဘတရှင်တော်ဝိညာဉ်တော်ဖခင်နေရာယူပါကိုရောရဲ့ဘုန်းတော်နေရာယူပါကိုရောရဲ့တကိုးတော်နေရာယူပါ ఓ ရမရှာထလာနှလုံးသားတွေတစ်ခုချင်းစီတိုင်းကိုကိုရောလောင်ကျွမ်းစီပါကိုရောနိုင်ငံတော်ကိုရောရဲ့ဖြောင့်မတ်ခြင်းတရားမြေကြီးမှာအုပ်ဆိုးလာဖို့ရဲ့အတွက်
ကိုရောယေရှုသမီးတို့ကိုဆူတောင်းပေးဖို့သင်ပေးတဲ့အတိုင်းပဲ။အိုးကိုရောအလိုတော်မြေကြီးပေါ်မှာပြည့်စုံစေပါ။ကောင်းကင်နိုင်ငံမှာကိုရောအလိုတော်ပြည့်စုံတယ်လို့ဒီမြေကြီးပေါ်မှာကိုရောလိုတော်ပြည့်စုံစေပါ။နိုင်ငံတော်တည်ထောင်စေပါ။ဖဖျားသခင်အဲ့ဒီတော့သမီးတို့ဒီဦးစားပေး၍ရှာတက်တော်သူများအရောက်ချင်းစီတိုင်းကိုဖြစ်စေတော်မူပါ။အရှင်တော်ဝိညာဉ်တော်နိုင်ငံတော်ကိုဦးစားပေးရှာတော်သူများဖြစ်စေပါ။နိုင်ငံတော်ရဲ့ရှင်ဘုရင်ကိုဦးစားပေးရှာတော်သူများဖြစ်စေပါ။ကျွန်မဘုရားသခင်ပြောတယ်2021မှာရှင်ဘုရင်ယေရှုကိုရှာတဲ့သူတွေကသူတို့ရဲ့အသက်တာမှာလိုအပ်တဲ့အရာမရှိရ။လိုအပ်တဲ့အရာမရှိရ။လိုအပ်တဲ့ပညာသင်မကြောက်ရ။အခုခေတ်ကြီးကဟုတ်ပါတယ်မလဲတဲ့သူကခံရတဲ့ခက်ကြီးဖြစ်တယ်။ဒါပေမဲ့မိတ်ဆွေတဲ့ယေရှုရှိရဆိုအဲ့ဒါကြောက်စရာမလို့။ငါခြေလမ်းမှားတော့ဘယ်လိုလုပ်မလဲ။ငါဆုံးဖြတ်ချက်မှားတော့ဘယ်လိုတဲ့ကြောက်စရာမလို့။ဘာလို့လဲဆိုတဲ့ဆုတောင်းမယ်ဆိုရင်ဆုတောင်းခြင်းတိတ်အရေးကြီးရယ်။တဲ့ဆုမတောင်းဘူးဆိုရင်တော့စာရန်ကလှဲ့ခွက်အမျိုးမျိုးနဲ့လူတွေကိုလိန်ညာမဲ့ခက်ကြီးဖြစ်တယ်။ You know him, he is the father. The devil is the father of the liar. He is the liar. သူကလိညာတဲ့သူဖြစ်တယ်။အဲ့ဒါ तू ကသူ့ရဲ့နောက်ဆုံးကာလဒါသူ့ရဲ့နောက်ဆုံးဖာဝရတဲ့ကာလပဲဖြစ်တယ်။ तू မကြခင်မှာဖယားခင်ဖြည့်စည်းခြင်းခံရတော့မှာဖြစ်တယ်။အဲ့ဒါသူ့ရဲ့နောက်ဆုံးဖာဝရှိတဲ့ကာလမှာ तू ကအကြီးကျယ်လိမ်မှာဖြစ်တယ်။ဒါပေမဲ့ဆုမတောင်းတဲ့လူတွေကအဲ့ဒီလိညာခြင်းထဲမှာပုံစံအမျိုးမျိုးနဲ့ကြဆင်းကြလိမ့်မယ်။ဖယားကပြောတယ်ဆုတောင်းပါ။ယုံကြည်သူတွေဆုတောင်းပါ။ယုံကြည်သူတွေသရိုးသမီး၁၀ယောက်သင်ပညာရှိတဲ့သရိုးသမီး၁၀ယောက်လို့ပဲ။ဒီနေ့ကိုယ့်ရဲ့အထဲမှာစီနေဖြေးပါတန်ရှင်သောဝိညာဉ်တော်စီနေဖြေးပါဖရားတကယ်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှာပါအိုးခရမရှာထလာပါရေတဲ့